도대체 미래는 맡기지 마. 빛을 빌리다 못하 시부당 앞에 내 타오젠 과거 두 팔로네 니즈 엄마가 지수라로 원래로 양봉마마 먹어봤고 그 그바마 우지야 저러고 샤라 မြန်မာနိုင်ငံမှာရေအေးမြစ်တွေစီမံခန့်ခွဲဖို့မြို့သားဆင်ရေအေးမြစ်ကော်မတီက2014ခုနှစ်ဖေဖော်ဝါရီလကရေမူဝါဒနဲ့ပတ်သက်ပြီးရေဆွဲထုတ်ပြန်ခဲ့ပေမဲ့မပြည့်စုံသေးဘူးလို့မဆ3ရက်နေ့ကပြုလုပ်တဲ့ရေအေးမြစ်စီမံခန့်ခွဲရေးနဲ့တန်ရှင်တော်တောက်တုံးရေအကြောင်းဆွေးနွေးပွဲမှာဝေဖန်ပြောဆိုခဲ့ကြပါတယ်။ဂျမရေးနဲ့အားကစားဝန်ကြီးဌာနကဒေါက်တာခင်မောင်လွင်ကတော့ရေဥပဒေမူကြမ်းတွေပုံမှန်အဆင့်ကိုမရောက်သေးလို့စောင့်ကြည့်နေတယ်လို့ဆိုပါတယ်။ရေနဲ့ပတ်သက်တဲ့ဥပဒေမူကြမ်းတွေကိုလည်းဗီဒီယိုလူထုနဲ့မီဒီယာတွေစီချမပြနိုင်သေးဘူးလို့လည်းပြောခဲ့ပါတယ်။ဒီဆရာမူကြမ်းဆွဲတော့ကတော့အခန်း73ခန်းရှိတယ်။ပုံနောက်ထပ်ဝိုင်းပြီးတော့ဆွေးနွေးလိုက်ပြီးတော့15ခန်းဖြစ်လာတယ်။အဲ့တော့ပုံမှန်အနေနဲ့ဆိုလို့ရှိရင်ဆရာအလုံးစုံက18မျက်နှာပဲရှိတယ်။အဲ့တော့အခုတတိကကျန်တဲ့လူတွေပုံမှန်အဆင့်ကိုမရောက်သေးဘူးအဲ့တော့ဆရာကတော့စောင့်ကြည့်နေတာပေါ့ဒီပွဲမှာပါဝင်ဆွေးနွေးခဲ့တဲ့မြန်မာ Green Network ကဒေါ်ဒေဝီတန့်စင်ကတော့အရင်ကပညာရှင်တွေကိုဗိတ်ချိတ်ထားတာမျိုးဗီဒူအစိုးရလက်ထက်မှာမဖြစ်စေချင်ဘူးလို့ပြောခဲ့ပါတယ်ရေရင်းမြစ်ကာကွယ်ထိန်းသိမ်းရေးကိစ္စကိုလက်တွဲလှုပ်ဆောင်ဖို့လိုတယ်လို့လည်းဆိုပါတယ်အဲ့တော့ပထမပိုင်းလုတ်တဲ့မူဝါဒတွေအရာမှာတော့ခုနလိုပညာရှင်တွေမပါဘူးเนาะအဲ့လိုမျိုးဖြစ်လာတယ်ပေါ့ဥမာနောက်ပိုင်းမှာအခုဆရာတို့လိုကျန်းမာရေးဌာနဒေါက်တာခမောင်လွင်တို့ဘာလို့ပါလာတယ်အဲ့တော့အဲ့ဒါတွေလည်းကောင်းပါတယ်ဒေါ်လေးတို့ကအခုဟာအလုံးစုပေါင်းပြီးတော့တိုင်းပြည်ကိုပြန်ထူထောင်အောင်မှာเนาะဟိုသူမပါရဘူးငါမပါရဘူးလို့လုတ်နေရင်တော့တိုင်းပြည်ကဘယ်လိုမှအဆင်ပြေမှာမဟုတ်ဘူးရေမူဝါဒဥပဒေကျမ်းထဲမှာပါဝင်ထည့်သွင်းရေးဆွဲထားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးဒေါက်တာခင်မောင်လွင်ကအခုလိုရှင်းပြခဲ့ပါသေးတယ်အဓိကတော့ဒီရေရယူတာရေရေသုံးဆွဲတာရေရေကိုထိမ့်သိမ့်တာရေရေရေသွေးစောင့်ရှောက်တာရေရေကြောင့်ဖြစ်ပေါ်လာနေတဲ့ပဋိပက္ခတွေကိုနော်ကာကွယ်ဖို့ရေယာတီစုကြောင့်ဖြစ်လာနေတဲ့ရက်ခတ်မှုတွေကိုကြိုတင်ပြင်ဆင်ဖို့ရေဆိုအပိုင်းကလေးတွေကိုဆရာတို့အနေနဲ့ဒါဒီထဲမှာထည့်ပြီးဆွဲရတာဒါလည်းမူဝါဒပုံမှာချိန်ခံပြီးဆွဲရတာ